안녕하세요, 여러분. 제가 D2이고요. D2가 자료가 전통과 유산, D 유야인지물이네, 이 유야인지물이네, 아무리네 되잖아, 번호. 디 정도가 유산이 강세야 별로 하자서 그런 일이 심해 지면ပထမဆုံး 전ဆိုတဲ့ဇာတ်ကောင်လေးသူ့ရဲ့အဓိပ္ပာယ်ဒီဂျုံနာတာတစ်ခုခုကိုလက်ဆင့်ကမ်းပေးတဲ့သတင်းပို့တွေဒီမှာဆိုရင်သူကဒီရိုးရရင်ကျေးမှုတွေနဲ့အမွေရင်ကျေးမှုအမွေနဲ့ဆိုတာဒါလက်ဆင့်ကမ်းထိန်းသိမ်းတာတဲ့သဘောမျိုးပေါ့နော်ဒါမျိုးလေးတွေရှိမယ်နောက်ပြီးတော့ကျတော့ you ကကျတော့သူကတစ်ခုခုကြံရစ်တယ်ခြံရစ်တယ်ဆိုတဲ့အဓိပ္ပာယ်လေးပြုံးကကျတော့ပြုံးနာတာပြောင်းလဲတယ်ကိုချီတာပြင်ဆင်တယ်ဒီလိုအဓိပ္ပာယ်လေးပြီးတော့ကျတော့လျော့ယောကကြရတာရုပ်စာတမိုင်းကြောင့်ပေါ့နော်နောက်ပြီးကြရကြောကကြရတာဓာတ်ချီချေရာတို့အမှတ်အသားတို့ဒါမျိုးလေးမှာတုံးတယ်ဟုတ်ပြီဒါဆိုရင်ဒီစကလုံးလေးတွေကိုအောက်မှာသိချကြည့်မယ်ပထမဆုံးဂျုံဆိုတဲ့စကားလုံးလေးဂျုံဆိုတဲ့စကားလုံးလေးသူ့ရဲ့အဓိပ္ပာယ်ဒီဂျုံနာတာတစ်ခုခုကိုလက်ဆင့်ကမ်းပေးတယ်တည်င်းပေးပို့တယ်ဆိုတော့ဂျုံထုံဆိုလို့ရှိရင်ဒါဒီရိုးရာအစင်လာပေါ့ဂျုံစင်ကကြတော့ဆက်ခံတာတစ်ခုခုကိုလက်ဆင့်ကမ်းပေးထားပါတယ်တစ်ခုခုကိုဆက်ခံနေဆိုတဲ့အဓိပ္ပာယ်ဒီဂျုံနယ်ကကြတော့ဒါကဟိုရှိကလေးကနေပြီးတော့ဆင်းသက်လာတဲ့ဒါမှမဟုတ်လို့ရှိရင်ဒီပြပကနေပြီးတော့ရောက်ရှိလာတဲ့ဒါမျိုးမှာတုံးတာပေါ့နော်ဆိုတော့being passed down ဆိုလို့ရှိရင်ဒီဟိုအရင်ကလေးကနေပြီးတော့ဆင်းသက်လာတဲ့အရာဒါမှမဟုတ်လို့ရှိရင်တခြားဒီကိုယ်နိုင်ငံမဟုတ်တဲ့ပြပကနေပြီးတော့ဝင်ရောက်လာတဲ့အရာမျိုးပေါ့နော်ဆိုတော့ဒီလိုဝင်ရောက်လာတဲ့ယဉ်ကျေးမှုတွေဒါမျိုးလေးတွေမှာတုံးတယ်နောက်ပြီးတော့ကျတော့ဂျုံဆွဲကကြတော့ဒဏ္ဍာရီပေါ့နော်သူကပါဇက်ရာစုဝင်လေးလက်ဆင့်ကမ်းပုံပြင်လေးတွေနောက်ပြီးခါကျတော့ဂျုံတိုင်းဆိုရင်တစ်ခုခုပေးပို့တဲ့အကြောင်းကြားရဲဂျုံဖာကကြတော့ပြင်းထန်စီတာဖြန့်ဝေတယ်ဆိုတဲ့အဓိပ္ပာယ်လေး천정ကကြတော့ကြော်ညာဆိုတော့ဒီထဲမှာဂျုံလေးဒီဘာလေးတွေလဲတစ်ခုခုကိုလက်ဆင့်ကမ်းပြီးတော့တဏှာလက်ဆင့်ကမ်းသွားတယ်တဏှာလက်ဆင့်ကမ်းပြီးဖြစ်ပေါ်လာတယ်စင်ကဲဖြစ်ပေါ်တဲ့ဒါမျိုးလေးတွေရဲ့အဓိပ္ပာယ်မှာသူသုံးသွားတာပေါ့နော်နောက်ပြီးတော့ကျတော့ you ဆိုတဲ့စကားလုံးလေးဒီသူ့ရဲ့အဓိပ္ပာယ်နာမည်ကြည့်တာတစ်ခုခုကိုခြံနေတော့မဟုတ်ကြံခဲ့တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ခြံခဲ့တယ်ကြံခဲ့တယ် you ဆန်းဆိုတော့အမွေအနှစ်တွေယဉ်ကျေးမှုအမွေအနှစ်တွေနောက်ပြီးတော့ကျတော့ you will ကကြတော့ရှေးဟောင်းပစ္စည်းဒီရှေးကနေကြရင်ရှေးဟောင်းပစ္စည်းတွေယူဆောကကြရတာတည်သွားတဲ့သူကခြံလေးတွေတည်တန်းဆောင်နော်နောက်ပြီးတော့ကျတော့ you on ကကြတော့ဒီမှာဆိုရင်ဒီဘယ်လိုပြောမလဲဒီဆုံးပါခံကြီးမှာမှားကြားခဲ့တဲ့စကားဒီတရားရောကဒီလူကြီးတရားရောကဆုံးပါခံကြီးမှာသူ့ရဲ့သားသမီးတွေပဲဖြစ်မှားကြားခဲ့တဲ့စကားမျိုးဆိုလို့ရှိရင် you on လို့တောင်းရတယ်ဒီမှာဆိုရင် you ဒီတစ်ခုခုကိုကြံနေခြံရစ်တယ်ဆိုတဲ့အဓိပ္ပာယ်အနောက်က on တော့ဘာသာစကားက on ဆိုတော့ you on ဆိုတော့ဒီကြံခဲ့တဲ့မှားခဲ့တဲ့စကားပေါ့နော်ဆုံးပါခဲ့နေမှာမှားခဲ့တဲ့စကားဒီမှာဆိုရင် you ဆို you ဒီကြံနေဆိုတဲ့အရာနော်ကြံနေတစ်ခုကိုခြံရစ်တယ်ကြံနေချောဒီစာရွက်စာတန်းချော you တို့ဘာတွေမှာစာရွက်စာတန်းတုံးဆို you ဆိုတော့ဒီဆုံးပါသွားတဲ့အခါမှာထားခဲ့တဲ့တည်တန်းစာပေါ့နော်ပြီးတော့ဒီမှာကြည့်မယ် you ဒီကြံခဲ့ရင်ဆိုတဲ့အဓိပ္ပာယ်အနောက်ကမွေးဒီပစ္စည်းတွေမှာတုံးတယ်မွေးကောင်းတို့ဒါမျိုးလေးเนาะဆိုတော့ you မွေးဆိုတော့အရင်တော့ကကြံခဲ့တဲ့ရှေ့ဟောင်းပစ္စည်းတွေပေါ့ဒီလိုမျိုးလေးမှာတုံးတယ်နောက်ပြီးတော့ကျတော့ YouTube ကကြတော့ကြံရစ်သူမိသားစုဆိုတော့ you ဒီကြံရစ်တာခြံတာအနောက်ကဂျူဒီခါဂျူကဂျူဆိုတော့ကြံရစ်သူမိသားစုနောက်ပြီးတော့ကျတော့ you don't ကကြတော့မျိုးရိုးလိုက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะပြီးတော့ကျတော့ပြောင်းရဲ့အဓိပ္ပာယ်လေးပြောင်းကကြတော့ပြောင်းလာတာခုကြည့်တာတစ်ခုခုကပြောင်းလဲပြင်ဆင်နေဆိုတဲ့အဓိပ္ပာယ်ပြောင်းလာတာပြောင်းလဲတယ်ပြောင်းတော့ကကြတော့အသက်အကျရှိတယ်ပြောင်းလဲတယ်လှုပ်ရှားရဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီးတော့ကျတော့ပြုံးကကြတော့ပြောင်းလဲပြင်ဆင်တယ်ပြီးတော့ပြောင်းမှုကကြတော့ပုံတံပြောင်းလဲတယ်ဆိုတဲ့ဒီမိုးဆိုတဲ့စကားလုံးလေးဒီဒါပုံတံဆိုတဲ့စကားလုံးသုံးလေးရှိရပေါ့နော်နောက်ပြည့်ခါကြလို့ရှိရင်ပြုံးရှင်းကကြတော့ကိုယ်ရောင်ဖြောက်ထားတယ်ဒါမှမဟုတ်ရုပ်ဖြတ်ထားတာရုပ်တွင်တောင်းထားတာပေါ့နော်ဆိုတော့နောက်လို့ရှိရင်ပြုံးကြီးကကြတော့ပြုံးကပြောင်းလဲတာဂျင်းတီအရေးအသွေးဆိုတော့ပြုံးကြီးဆိုတော့အရေးအသွေးကပြောင်းလဲသွားတာဒါမှမဟုတ်အရေးအသွေးပြတ်ယွင်းသွားတာဒါမျိုးကိုသုံးတာပေါ့ပြီးတော့ပြုံးညွန့်ကကြတော့ဒီရှုံးတီဒါပုံစံတို့ဘာလို့မှာသုံးလေးရှိတယ်ဆိုတော့ပြုံးဆိုလို့ရှိရင်ပုံစံပြောင်းလဲသွားတာရောင်နော်နောက်ပြီးတော့ကျတော့ job ဆိုတဲ့စကားလုံး job ကကြတော့ဒါဂျာချီချေရအမှတ်အသားပေါ့နော်ဆိုတော့
ယူကြောဒီယူကြောဆိုလို့ရှိတာရှေးဟောင်းတမိုင်းဝင်ကခုနကတော့ယူလေးဒီပါလေးလေတခုခုကြံရစ်တယ်ခြံထားရဆိုတဲ့အဓိပ္ပာယ်ဆိုတော့အရင်ကတည်းကကြံခဲ့တဲ့ကြော့နေရတမိုင်းဝင်နေရဆိုတော့အရင်ကတည်းကကြံထားတဲ့အမှတ်အသားလေးတွေပေါ့ပြီးတော့ဟင်းကြော့ဆိုတာကအမှတ်အသားချီရလက်ရကိုပြောတာအင်းကြော့ကကြတော့လူချီလူရိပ်ပေါ့နော်ဒီမှာဒီ in ဒီဒါလူပုဂ္ဂိုလ်တွေဘာတွေမှာသုံးလေးရှိတယ် impondo ဒါမျိုးလေးတွေပေါ့နော်ဆိုဒီလူပုဂ္ဂိုလ်လေးတွေမှာသုံးလေးရှိတယ်ဆိုရင် in ကြော့ဆိုလူရိပ်လူချီလူရိပ်ကိုပြောတာပေါ့နော်ဆိုလူအရိပ်အချီပေါ့ပြီးတော့ချူကြော့ကကြတော့နောက်ရောက်ခံလိုက်တာခြေရခံတာဒါမျိုးကိုသုံးနေနောက်ပြီးတော့ကြတော့လျော့ဆိုတော့သူကရုပ်ဆိုင်တမိုင်းဆိုတဲ့အဓိပ္ပာယ်လေးပေါ့နော်ဆိုတော့သူ့မှာဆိုရှင်ရုပ်ဆိုင်မှာတမိုင်းရုပ်ပြီးလို့ရှိရင်ဟတ်ညော့ဆိုလို့ရှိရင်ဒါကပညာအရေးအချင်းပြောရမယ်ဆိုလို့ရှိရင်ကိုအရင်တုန်းကသင်ကြားခဲ့တဲ့ကိုယ့်ရဲ့ educational background ပေါ့နော်ဆိုဒီကိုယ့်ရဲ့အရင်တုန်းကသင်ကြားခဲ့တဲ့တမိုင်းကြောင့်ကိုယ့်ရဲ့ဒီအတိတ်တုန်းကဘလို့ရာတွေကိုသင်ကြားခဲ့တယ်ကိုယ့်ရဲ့ဒီပညာရေးချင်းဘယ်လောက်ရှိလဲဒါမျိုးကိုသုံးတာပေါ့နော်ဆိုရဟန်ညောနောက်ပြီးတော့ကြတော့ကျောင်းညောကကြတော့လုပ်ငန်းအတွေ့အကြုံကိုပြောတာဆိုတော့ကိုယ့်ရဲ့ work experience ဒီဖြတ်တန်းခဲ့တဲ့အတွေ့အကြုံဆိုတော့ဒီ york to ဒီအရင်တုန်းကပြီးခဲ့တဲ့အတိတ်ကအကြောင်းအရာလေးတွေကိုပြန်ပြောတဲ့အချိန်မျိုးမှာသုံးတာပေါ့နော်ပြီးတဲ့အခါကျရင် inyox ဆောကကြတော့ဒါဒီကိုယ့်ရဲ့အထောက်ပတိဒါမှမဟုတ်ရင် CV ဖောင်ပေါ့နော်ဒီကိုယ့်ရေးရာဆိုရင်ဒါမျိုးမှာလည်းသုံးလို့ရှိပါတယ်ဆိုတော့ inyox ဆောပေါ့နော်ကိုယ့်ရဲ့ဒီ CV ဖောင်တို့ပါတယ်ဒါလေးတွေမှာဆိုတော့ဒါလေးကတော့ day 2ပေါ့နော်ဒါဆိုလို့ရှိရင်ဒီအောက်ကရုံးစမှုကြေလေးတွေကိုလည်းကိုယ်တိုင်ဖြည့်ကြည့်ကြပါ